အားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ Trian Entertainment ကနေကြိုဆိုလိုက်ပါတယ်ကျမတို့ကိုတင်ဆက်ပေးမှာကတော့ဆော်ပါရှင်ဆရာဘုံမရေးသားတုံးတက်ထားတဲ့မင်းအောင်လိုက်စိုးထွမိုးမြင့်ထွန်းနဲ့ကျူကျူခေါ်တို့ရဲ့လေးဝက်ဆိုင်အရှုပ်တော်ပုံအကြောင်းနဲ့မနေ့ကညအရာဝန်ခံနေမှာကောင်းကြီးတို့ရက်ွယ်ပြည်တယ်စားတမ်းမှာတေစောကတ်ခဲတဲ့အကြောင်းအရာတွေကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ကျမကောင်းဆလာနဲ့မှာမင်းအောင်လိုက်စိုးထွမိုးမြင့်ထွန်းနဲ့ကျူကျူခေါ်တို့ရဲ့လေးဝက်ဆိုင်အရှုပ်တော်ပုံလက်ရှိစာကစားပတ်မှာတပို့လို့ရှုပ်ပြီးလူတိုင်းတို့လောဖြစ်နေကြတဲ့ကိစ္စတွေထဲမှာမိုးမြင့်ထွန်းနဲ့စိုးထွကိုမင်းအောင်လိုင်းကအရေးယူလိုက်တဲ့ကိစ္စပဲဖြစ်ပါတယ်။အားလုံးသိကြတဲ့အတိုင်းမိုးမြင့်ထွန်းကိုဖမ်းလိုက်တဲ့အကြောင်းပြချက်ကလက်စားလို့စိုးထွကိုရာထူးကချလိုက်တဲ့အကြောင်းပြချက်ကလည်းလက်စားလို့ပဲ။တကယ်တော့လက်စားတယ်ဆိုတဲ့ကိစ္စကစစ်တပ်ထဲကကောင်းနေအတွက်အဆမ်းမမဆန်တာ။ဆန်တာကလက်စားတယ်ဆိုတဲ့အကြောင်းပြချက်နဲ့ဖမ်းလိုက်တာပဲဖြစ်တယ်။ဒီတော့အခုလိုဖမ်းဆီးတဲ့နေရာမှာတိကျပြန်တွေ့ခြင်းမိုးမြင့်ထွန်းနဲ့စိုးထွကိုဖမ်းရတဲ့အကြောင်းပြချက်ကတခုပဲရှိတယ်။အဲ့ဒါကဘာလဲဆိုတော့ဒီကောင်တွေမစားကောင်းတဲ့အသီးကိုသွားစားမိလို့ပဲဒီတော့ဒီကောင်တွေစားလိုက်တဲ့မစားကောင်းတဲ့အသီးကဘာသီးဖြစ်မလဲလူတိုင်းတွေ့နေကြတာကဒီနှကောင်ကမင်းအောင်လိုင်ပေးထားတဲ့ရာထူးလုတ်ပိုင်ကွင်းထက်ကျော်ပြီးစားလိုက်တဲ့ကွင်းတစ်ခုခုများဖြစ်နေမလားဆိုပြီးတွေ့နေကြမှာကိုသိတယ်ဒါပေမဲ့စဉ်းစားကြည့်တော့ဒါလည်းမဖြစ်နိုင်ဘူးလို့အဖြေထွက်တယ်ဘာကြောင့်လဲဆိုတော့မိုးမြင့်ထွန်းနဲ့စိုးထွတ်တို့အတွက်ကလုတ်ပိုင်ကွင်းနဲ့စားကွင်းတွေဆိုတာကလက်ရှိသူတို့ရထားတဲ့ရာထူးထက်တောင်ပိုပြီးခံစားကွင်းတွေရှိနေတာကိုလူတိုင်းသိတယ်မင်းအောင်လိုင်းကိုတိုင်းလဲတည်တယ်။မင်းအောင်လိုင်းကိုတိုင်းလဲကြည်ကြည်ပြူပြူနဲ့ခွင့်ပြုပေးထားပေးတာ။ဘာကြောင့်လဲဆိုတော့မိုးမြင့်ထွန်းဆိုတာသူ့ရဲ့သားတစ်ပည့်အရင်ဖြစ်တဲ့အပြင်တစ်ချိန်သူ့နေရာကိုစက္ကန့်မှုအတွက်နံပါတ်၁ပြေးနေတဲ့သူ။ဆိုထိုးဆိုလဲဒီတိုင်းပဲ။သူကမင်းအောင်လိုင်းရဲ့လူယုံ။တစ်ချိန်မင်းအောင်လိုင်းစစ်တပ်ကနာပြီးကာကျောနေရာမှာမိုးမြင့်ထွန်းကိုပေးခဲ့ပြီးအရက်ဘက်ကိုပြောင်းတဲ့အခါကြာရင်လဲဆိုထိုးကိုသူနဲ့တပါတဲ့ခေါ်သွားဖို့ကပြင်ထားပေးတာ။ဒီလိုမင်းအောင်လိုင်းရဲ့အနာဂတ်ပလန်တွေမှာအရေးကြီးတဲ့ဒီနှစ်ကောင်ကိုသူတို့လက်စားထားသမျှလည်းမတိကျအောင်ဆောင်ပေးထားမှာပဲဒီလိုအကုန်လုံးမတိတလို့နေပေးထားပြီးမှအခုလိုသူကိုယ်တိုင်ဒီနှကောင်ကိုပြန်ဖမ်းလိုက်တယ်ဆိုတော့ဒီကိစ္စဟာတော်ရုံကိစ္စမဟုတ်တော့ဘူးနောက်ွယ်မှာကိုရီမတိနိုင်တဲ့ဒီတဲ့ပုံပြီးနည်းနည်းတဲ့အရာတွေရှိလိမ့်မယ်ဒီတော့တွေးမိတဲ့လောက်ကတော့ဒီကောင်တွေအရေးယူခံရတယ်ဆိုတာဟာအပေါ်မှာပြောထားခဲ့တယ်လို့မစားကောင်တဲ့အသီးကိုစားမိလို့အရေးယူခံရတာပဲဖြစ်လိမ့်မယ်ဆိုတာကတော့အသေးချာပဲဒီတော့စိုးထွနဲ့မိုးမြင့်ထွန်းနှစ်ကောင်ပေါင်းပြီးစားလိုက်တဲ့မစားကောင်းတဲ့အသီးကဘာဖြစ်မလဲ project ကြီးတစ်ခုငွေကြေးဆိုင်ရာနဲ့ပတ်သက်တဲ့အရာတစ်ခုခုမဟုတ်ရင်ဒီနှစ်ကောင်ပေါင်းပြီးစားလိုက်တဲ့မစားကောင်းတဲ့အသီးဆိုတာမင်းအောင်လိုင်းမိမကျူကျူခေါ်ပဲဘာကြောင့်ဒီလိုမျိုးပြောရသလဲဆိုရင်ဒီနှစ်ကောင်ကိုလက်စားလို့ဖမ်းရတယ်ဆိုတဲ့အကြောင်းပြချက်ဟာမခိုင်တော့ဘူးဆိုတာရဲ့ဒီကောင်တွေကိုမင်းအောင်လိုင်းကခွင့်မလွတ်နိုင်အောင်ဖြစ်တဲ့အချက်ကလည်းမင်းအောင်လိုင်းမရနဲ့ပတ်သက်နေတာကြောင့်ဖြစ်နိုင်တယ်ဆိုတာပဲဒီနေရာမှာလည်းမင်းအောင်လိုင်းမရကိုမဟုတ်ပဲမင်းအောင်လိုင်းတမီနဲ့မဖြစ်နိုင်ဘူးလားဆိုပြီးမေးလိုက်အဖြေကတော့ no ပါ။ဘာကြောင့်လဲဆိုတော့ရုပ်ရှင်ထုတ်လို့ရတခုလုံးတောင်ထောင်ထားတဲ့ဒီအမျိုးသမီးကဒီလိုစစ်တပ်ကအနှုတ်ဆုပ်ဂုတ်ဆုပ်ကောင်းနေနေဖြစ်မလား။ဖြစ်ချင်းဖြစ်မင်းသားနဲ့ဖြစ်မေးမော်ရီပွိုင်းနေနေဖြစ်မှာပေါ့။တကယ်တမ်းဒီလိုအနှုတ်ဆုပ်ဂုတ်ဆုပ်ကောင်းနေနေဖြစ်เสียရှိတာဆိုရင်သူ့မယားကျူကျူခေါ်ပဲရှိမှာ။ယူထားတဲ့လင်ကိုပဲကြည့်စီဝါရှာတာကလွှဲရင်ဘယ်နေရာမှစောက်တုံးမကြတဲ့ခွေးပြတဲ့တို့ဒီတော့ဖြစ်ချင်းဖြစ်သူ့သမီးထက်ဆိုင်သူ့မယားကျူကျူခေါ်ပဲဖြစ်မှာ။ဘာကြောင့်လဲဆိုတော့မိုးမြင့်ထွန်းကသူ့လင်ထက်လည်းအရက်လည်းရှိရလေ။နောက်ပြီးစိုးထုတ်ကိုကြတော့သူ့လင်တပည့်ဖြစ်တာမို့လို့ဂျပန်ကားတွေကလို့သူ့လင်ကိုအရွယ်တိုက်ချင်တာနဲ့ပဲသူ့လင်ရဲ့လူယုံနဲ့ပါညာပေါ့။ဒီတော့စစ်စစ်တွေးလေရေရေပေါ်လေဆိုတဲ့အတိုင်းဒီနှကောင်စားလိုက်တဲ့မစားကောင်းတဲ့အသည့်ဆိုတာကျူကျူခေါ်မှကျူကျူခေါ်အစပဲ။ဒါကြောင့်လဲမင်းအောင်လိုင်းကိုတိုင်းဦးနှုကြွခတ်တယ်လို့ဖြစ်ပြီးအဖွဲစည်းမျက်နှာတွေတခြားရာတွေကိုမငဲ့တော့ပဲဖန်ခံလိုက်တာဖြစ်မင်းပြောမရဘူးစိုးထွန်းနဲ့မိုးမြင့်ထွန်းဒီကောင်တွေနှစ်ကောင်ပေါင်းပြီးတခေါမကြီးကိုများနောက်ထပ်ကြောင်းရတစ်ခုကတော့ကောင်းလိုက်တဲ့ထောင်းလိုင်းရေးလို့ပြောရမလို့ဖြစ်နေတဲ့ညကစေနာရီကျော်မှလက်မတော်မျိုးနဲ့အနော်ရထားလန်းနဲ့စကွန်နလန်းတောင်အနီးတွင်တနက်ပြစ်ခတ်မှုဖြစ်ပွားခဲ့ပြီးတယောက်တည်ဆုံးကြောင်းကိုတတင်းရရှိပါတယ်အဆိုပါစစ်စင်ရေးကိုအာဗန်ဝိုင်းစ်မြို့ပြပျောက်ကြားတပွဲမှလှုပ်ဆောင်ခဲ့ပြီးတေဆုံးသူမှာခရိုနီလက်သက်ညံလွင်အောင်ဖြစ်ကာအချမ်းဘတ်စကောင်းစီအားလက်နက်ဝယ်ယူပေးနေသည့်အဓိကဒေါက်တိုင်တဦးလည်းဖြစ်ကြောင်းထုတ်ပြန်ထားပါတယ်။မနေ့ကညအရာဝန်ခံနေခေါင်းကြီးတို့ရက်ွက်မှာမီးကိုလင်းထိန်နေတာပဲ။မီးလာလို့လားဆိုတော့မဟုတ်ဘူး။ပြည်တန်စားတန်းတေစောကတ်တဲ့တနေညာကဖပြုံးမောင်လေးရဲ့သားတော်လေးအိမ်ကိုနနက်သီးသွားကပ်ပြီးဒီနေ့ညကျတော့လမ်းမတော်ကလက်နက်ပွဲစားကောင်ကိုအနီးကနှခမ်းနေဆိုပေးလိုက်ပြန်ပြီးတဲ့။ငါကောင်တွေလက်စာကကြံတာများမြို့လေကောင်ကြီးခွေးလေးခွင်းလေးရှင်နာတာအရင်လိုအစိမ့်မချတော့ဘူးဒဲကြီးတွေကစ်တာပါလာတဲ့တက်တော်ဆောင်မှာငုတ်တုတ်ခံတာတဲ့အသာလှုပ်ပါဟာ
လုံချွေးယူထားတဲ့ကောင်းလေးခမားငကိုကလေးကမှမအိပ်ရလို့ကာနေရတဲ့အထဲသားကြီးတို့ကအတီကြီးတွေပတ်ကြုံနေတော့ဟိုကောင်းလေးမျက်စိနှောင်းစိကပ်ပြီးအဆန်လေးပါချောင်းကုန်တော့မှာပဲဒီတိုင်းဆိုရင်တော့ရန်ကုန်မှာပွဲခံမဲ့ရေပေါ်စီတွေတော့မျက်ခုံလုံးနေလောက်ပြီဝဲခန့်တူမြန်မာဒီဂျီဘလာဘလာဆိုပြီးအုံကနေမိပန်းမဟုတ်ပဲနနက်ဒီဂျီသာထကွဲလို့ကတော့လှပြီပေါ်မာတွေကိုတကောင်ချင်းလိုက်ကြရတာအားမရတော့အဖွဲလိုက်ရှိတဲ့နေရာလေးတွေပဲကျဲလိုက်ရရင်တော့တင်းချိုင်းမှာလူတွေစီကြတော့မှာပဲမှန်တာပြောရင်မင်းရောက်လာရင်မြန်မြန်သေးပါစေတကယ်တော့ဘဝမှာဘောမာတွေတယောက်ချင်းကန်သားထက်အဖွဲလိုက်လေးဒွမ်းနာကိုမြင်ဘူးချင်လိုက်တာငါတို့ဝမ်းသာအောင်များကန့်မပေးချင်ကြဘူးလားဘောမာတွေယခုလိုစစ်ကွေးနီကို2023ဆိုတဲ့အချိန်နီးကပ်လာလေလေတော်လိုင်းအရှင်ဟောမြင့်တက်လာလေဆိုတဲ့အနေထားမှာပဲဆရာဘိုးမောင်ကငါတို့တွေအောင်နိုင်မှာဖြစ်မယ်ဆိုတဲ့သုံးသက်ချက်လေးကိုလည်းအခုလိုပဲများပေးထားပါတယ်ဘေးစကွန်နဲ့ထမင်းစားနေတဲ့တော်လိုင်းစက်သားလေးရဲ့ထမင်းပကံကိုမြင်တော့ငါတို့နေ့စဉ်စားနေတဲ့ထမင်းတလို့အတွက်လိပ်ပြမလို့မူအရေးတော်ပုံကလာလမ်းစေးမရှိလို့ကားကြုံလိုက်စီအလူရှင်ကြွေတာစားပြီးနှွေရဲ့ပူပြင်းလှတဲ့နေရောင်ကြီးအောက်မှာဆန္နာပြနေတဲ့လူငယ်လေးတဦးရဲ့မျှော်လင့်ချက်ကဒါကြီးပြီးသွားရင်ကြောင်းပြန်တချင်ယုံကလွယ်ပြီးကြံတာပါမှမရှိဘူးညာဆိုညနေတိဂိမ်းစော့မနေ့ဆိုရင်နေပင်ထိုးမအိယာထားပြီးအစာတောက်ကြီးများအဝိစာတန်တန်ပြပြဝစ်ပြီးစိန်ကြကြနေတဲ့ခြေတွေတွေဟာအခုဆိုရင်မနေ့နေမထွက်ခင်အေးရကားထလေးချင်ကလို့ထမင်းပြင်ပြီးရောစာနဲ့နေပြီးမြစ်ရေလုံးပြုံးနေလဲစာတန်းနေပြီးကြော်တခင်းစာအတွဲမွေရပါမှခေါင်းအုံထူမရဲလို့မဟုတ်ဘူးဝါခင်ကျန်အပေါ်မှာလဲအိတ်တန်းနေပြီးလာစာမရဘူးအခွင့်ထူးကန်ခန်းစာခွင့်နေမရှိဘူးဖြစ်တယ်လို့နေဖြစ်တယ်လို့စာနဲ့မိသားစုရဲ့အချစ်တော်လေးတွေဟာအခုကြတော့အသက်ကိုယဉ်ပြီးတိုင်းပြည်အတွက်စွန့်စားနေကြပြီဒီကလေးတွေလိုချင်တာကငွေလည်းမဟုတ်ဘူးရွှေလည်းမဟုတ်ဘူးကျွန်းတက်တွေရေနံတွေနဲ့ရာဓုကုန်တူတွေလည်းမဟုတ်ဘူးသူတို့လိုချင်တာတခုပဲအဲ့ဒါကအာဏာရှင်ကိုဖျောက်ချပြီးစစ်မှန်တဲ့ဒီမိုကရေစီကိုလိုချင်တာနိုင်ငံတကာနဲ့ရှင်အဆဆရရပြတ်ကြံခဲ့ရမယ်ခင်းနောက်ပြန်အာဏာရှင်လက်အောက်ကလွတ်မြောက်ချင်တာဒါကြောင့်လဲငတ်တလက်ပြတ်တလက်နဲ့တိုင်းပြည်နာဂတ်တခုကောင်းစားဖို့အတွက်ကိုယ်ဘဝတွေကိုစတဲ့ပြီးမိသားစုနဲ့အဝေးကဒီလိုတော်ရဲမှလာနေကြတာဖြစ်တယ်သူတို့အတွေ့တင့်အားတက်မတော်မှအလိုရှိသည်ဆိုတဲ့ဆိုင်းဘုတ်ထောင်းပြီးခေါ်စရာမလိုဘူးအတင်အကျပ်ပေါ်တာဆွဲပြီးခေါ်လာရတာလည်းမဟုတ်ဘူးတိုင်းပြည်အတွေ့ငါတို့ဘာလုပ်ပေးရမလဲဆိုတဲ့အတွေ့တစ်ခုနဲ့တင်ဒီလိုတော်ရဲကိုစစ်ပညာသင်ဖို့ရောက်လာကြတာဖြစ်တယ်တပတ်မှလည်းအခုကလေးတွေလိုအနေစင်ရဲ့အစာစင်ရဲ့နဲ့စရောကိုရောဒုက္ခခံပြီးတိုက်ပွဲဝင်မဲ့သူတွေလည်းရှိတယ်ဒါပေမဲ့မတူတာကဒင်းတို့တွေတိုက်တာကကိုယ့်အတွေ့ကိုယ့်မိသားစုအတွေ့အပြင်အဖအရဲ့ပိုင်ဆိုင်မှုတွေကိုကာကွယ်ပေးဖို့အတွက်ပါပါတယ်နိုင်ငံအတွက်လည်းမဟုတ်တယ်လို့တိုင်းပြည်နယ်လူမျိုးကောင်းစားဖို့အတွက်လည်းမဟုတ်ဘူးစိတ်ဓာတ်ရောအရေးချင်းနဲ့ခံယူချက်ချင်းကနှစ်သက်စီနဲ့ဤထားတတ်တဲ့ရွှေယူပါဦးလို့အပုံကြီးကွာတယ်ဒင်းတို့ရဲ့အနာဂတ်ဆိုတာအဘရဲ့အနာဂတ်အဘမိသားစုရဲ့အနာဂတ်တုံလို့ပြောရမယ်လူကြီးတယောက်ရဲ့အိမ်မှာမွေးထားတဲ့ခွေးတစ်ကောင်ရဲ့ဈေးကုန်ကြောင်ွေကတစ်လကို30ကျပ်လောက်ရှိတယ်ရှည်တန်းမှာဘွက်ထဲဝက်လူတလို့သေးပြီးအစာရေစာငတ်ပြတ်နေတဲ့ဆက်သားတယောက်ရဲ့လစာက3သိန်းမကျော်ဘူးရန်သူတက်လို့သေးရင်သေးမသိရင်ဒုက္ခိတာဖြစ်ကြံခဲ့တဲ့မိသားစုကရယ်လေပြီးလိုင်ကန်ကထွက်လမ်းဘေးနေနေဇရက်မှနေနေပလက်ဖောင်ကောင်းအောင်ပြီးကုရမဲ့ဘွားနဲ့နောက်ခံမိသားစုမရှိရင်ကြံခဲ့တဲ့ဆက်သားမိမဆိုတာကံမကောင်းရင်လူမျိုးဘာသာမရွေးအသင်အစားသုံးနိုင်တဲ့ဖာတောင်ဖြစ်ခြင်းဖြစ်မှာဒီလိုမျိုးဘွားအမကံကြံမရှိပဲကိုမိသားစုကိုတောင်စိတ်ဖြောင်ဖြောင်နဲ့မထားခဲ့နိုင်တဲ့ဘွားမှာအဘရဲ့အကျိုးစီးပွားအတွက်ရှေ့တန်းမှာကာကွယ်ပေးနေရတယ်အဘရီအတွက်ကတော့အောက်ခြေစစ်သားဘလောက်သေးသေးအရေးကြီးတာကသူ့အောက်ကလူတွေရဲ့အသက်ထက်သူ့အပိုင်းတာဝါတိုင်တွေနဲ့ဆက်ယုံနေမထိခိုက်ဖို့သာအရေးကြီးတာဒီလိုအဘအကျိုးစီးပွားကိုကိုယ်တန်နဲ့ရင်ပြီးကာကွယ်ပေးနေရတာတောင်သေရင်လေပြည်သူကမတနာတဲ့အပြင်ပျော်တောင်ပျော်တတ်ကြသည်ဒီတော့တိုက်ပွဲဝင်လာခြင်းအတူတူသေရင်တောင်ဘသူကတိုင်းပြည်အတွက်အသက်ပေးရတာလို့ခေါ်တိုင်းမလဲဘသူတွေကတကယ့်သူရဲကောင်းအစ်စ်လဲ PDF လေးတွေလာစာမရကြဘူးသို့ပေမဲ့ပြည်သူကကြွေးတဲ့မြစ်တာရတယ်ပြည်သူကကြွေးတဲ့ရိတ်ခါရတယ်ပြည်သူကပေးတဲ့အမိုးကာတွေရကြတယ်စာကစာရဲ့ရှည်တန်းကကောင်းနေလို့ငတ်ငတ်ပြက်ပြက်နဲ့ပိုက်ဆိုင်တော့ကိုပါတဲ့ချီပဲကိုကောက်စားစရာရှိတဲ့အနေထားမဟုတ်ဘူးဒီတော့ပင်မဆင်းရဲခံကြရတဲ့ဘဝအချင်းချင်းတူတူတာ PDF တွေရဲ့စိတ်ဓာတ်နဲ့ခံယူချက်ကစာကစာနဲ့ရှင်မိုးနဲ့မြေလိုခွာတယ်ဒါပေမဲ့လူငယ်လေးတွေရဲ့ဘဝကစင်လုံးကျော်အဆင်ပြေနေတာမဟုတ်ဘူးဒါကြောင့်ငါတို့တွေအနိုင်ရအောင်တိုင်မှဖြစ်မယ်အနိုင်ရအောင်တိုင်နေတဲ့လူငယ်တွေကိုလည်းထိထိရောက်ရောက်ကူညီပေးနိုင်မှာဖြစ်မယ်ဒီလူငယ်တွေပေးဆပ်နေတာသူတို့အတွက်မဟုတ်ဘူးနောက်မျိုးဆက်ကောင်းစားဖို့အတွက်ဖြစ်တယ်ဒါကြောင့်ဒီလူငယ်တွေကိုမကူညီရင်နောက်မျိုးဆက်လည်းစစ်ကြွတဲ့ပိုးရှိပါလိမ့်မယ်ဒီတော့ဘေးတိုင်ဘူပြောအချင်းချင်းရန်ဆောင်နေကြမဲ့အစာ
တိုင်းပြည်ကငါ့ကိုဘာလို့ပေးနိုင်မလဲဆိုတာကိုမတွေးပဲတိုင်းပြည်ကငါတို့ကဘာလို့ပေးနိုင်မလဲဆိုတဲ့အတွေးနဲ့လှုပ်တဲ့နာကိုလှုပ်ပို့လို့ပြီးတိုင်းပြည်ရဲ့အနာဂတ်အတွက်တချို့တွေကဘဝတွေတောင်စတေးပြီးပေးနေကြပြီငါတို့ကဘာလို့တွေးနေကြမှာလဲလူဘဝကတူတယ်မသေးခင်အသက်ရှင်နေတော့ကိုရှူတဲ့လေနဲ့ကိုစားတဲ့ထမင်းအတွက်ကိုလိုက်ပြာကိုလုံမှုတော့လိုအပ်တယ် ဒါကြောင့်စစ်ကြောမဖြစ်အောင်အဖက်ဖက်ကတော်လန်ကြပါလို့ပဲပြောလိုက်ပါရစေရှင်။ဟုတ်ကဲ့ပါရှင်။ကြည့်ရှုနားဆင်ပြီးခဲ့ကြတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်။ကျမတို့ရဲ့ channel လေးကနိုင်ငံအရေးနဲ့ပတ်သက်တဲ့စိတ်ဝင်စားဖွယ်ရာအကြောင်းအရာများနဲ့ဗဟုသုတရပွဲရာတွေကိုတင်ဆက်ပေးသွားမှာဖြစ်တဲ့အတွက်like and subscribe လုပ်ပြီးအားပေးခဲ့ဖို့တောင်းဆိုလိုက်ပါရစေနော်။မင်္ဂလာရှိသ